ဟုတ်ကဲ့ပါဆရာမင်္ဂလာပါစီးဂျပန်နီအွန်လိုင်းကလပ်စကနေပြီးတော့ကျေးဇူးပါတယ်နော်ဒီဘက်မှာကတော့အရင်ဘက်တွေနဲ့မတူဘဲနဲ့စိတ်ဝင်စားဖို့ရာကောင်းတဲ့အကြောင်းအရာတွေကိုပြောပြသွားဖို့အတွက်စီစဉ်ထားပါတယ်ဒီဘက်ရွေးချယ်ထားတဲ့ကောင်းစင်လေးကတော့အာနီမဲနဲ့ပတ်သက်တဲ့အကြောင်းအလေးဖြစ်ပါတယ်နော်ဆီယမ်မာရဲ့ကျောင်းသားတွေထဲမှာလည်းအာနီမဲကိုကျင့်တဲ့ဖန်နီရှိမယ်လို့ထင
ကတော့အာခိဟာဘာရဆိုပြီးတော့ခေါ်ကြပါတယ်နော်အာခိဟာဘာရလို့ဆိုတဲ့နေရာကိုသွားရောက်မယ်ဆိုလို့ရှိရင်ကတော့ပထမအဆုံးအနေနဲ့လျက်စစ်ပစ္စည်းတွေရောင်းချတဲ့နေရာဖြစ်ဟိုးရင်ကလေးကနာမည်ကြီးပါတယ်အိမ်သုံးလျက်စစ်ပစ္စည်းတွေလျက်စစ်ပစ္စည်းတွေကိုဈေးချုပ်ချုံနဲ့အမျိုးအစားစုံလင်စွာလိုချင်တယ်ဆိုရင်ကတော့အာခိဟာဘာရလို့ဆိုတဲ့နေရာကိုသွားကြတာများပါတယ်နော်နောက်ပိုင်းမှာတော့အာနီမဲနဲ့ပတ်သက်တဲ့ပစ္စည်းတွေအမျိုးအစားစုံလင်စွာရရှိတဲ့အတွက်ကြောင့်လည်းနာမည်ကြီးလာပါတယ်တကယ်လို့ဒါအာခိဟာဘာရလို့ဆိုတဲ့နေရာကိုသွားခဲ့မယ်ဆိုလို့ရှိရင်ကတော့အာနီမဲနဲ့ပတ်သက်တဲ့ပစ္စည်းတွေအမျိုးအစားစုံလင်စွာရရှိုံနဲ့မကဘဲနဲ့အာနီမဲဇာတ်ကားထဲမှာပါဝင်နေပေါ့နော်ခါရိုက်တာတွေရဲ့ဖီဂါတွေတိုင်းတွေပါရရှိမှာဖြစ်ပါတယ်နော်အမှကတော့ရှားပါတဲ့ဖီဂါတွေပဲဖြစ်ဖြစ်အမျိုးအစားစုံလင်တဲ့တိုင်းတွေပဲဖြစ်ဖြစ်ရရှိနိုင်ပါတယ်နော်အာခိဟာဘာရလို့ဆိုတဲ့နေရာကဒီလျက်စစ်ပစ္စည်းတွေအာနီမဲနဲ့ပတ်သက်တဲ့ပစ္စည်းတွေတာမကဘဲနဲ့ဂိမ်းနဲ့ပတ်သက်ပြီးတော့လည်းနာမည်ကြီးပါတယ်အာခိဟာဘာရဆိုတဲ့လမ်းပေါ့နော်အဲ့ဒီလမ်းတစ်လျှောက်လုံးမှာဆိုရင်ဂိမ်းစင်တာတွေအများကြီးရှိပါတယ်အဲ့ဒီတော့အာနီမဲကိုကျင်းပတဲ့တဲ့ဖန်တွေရှိတယ်တိုချိုမြို့ကိုဒါသွားလိုက်ခဲ့မယ်ဆိုရင်တော့အာခိဟာဘာရလို့ဆိုတဲ့နေရာလေးကိုတွားရောက်လည်ပတ်ဖို့အတွက်မမေ့ပါနဲ့နော်ဒါပြင်ရှင်မကြောင်သားတွေကအာနီမဲကြည့်တာတွေဂျပန်သချင်းနားထောင်တာတွေကဂျပန်စာလေးတာတဲ့အခါမှာအထောက်ကူပြုသလားလို့မေးကြပါတယ်။ရှင်မကိုယ်တိုင်ကတော့ Slay on Light အာနီမဲနဲ့ Sport အာနီမဲတွေကိုကြိုက်နေတတ်တဲ့ fan ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအမျိုးအစားတွေကြည့်တာများပါတယ်နော်။ Slay on Light အာနီမဲတွေကြည့်မယ်ဆိုရင်ကတော့တို့ရဲ့နေ့စဉ်ဘဝပေါ့နော်။အဲ့ဒါဒီ culture တွေပြီးရင် festival တွေတွေ့မြင်ရတာများပြီးတော့ Sport အာနီမဲဆိုရင်ကတော့ဂျပန်ရိုးရာအာနီမဲ Sport အာနီမဲတွေအများရှိရဲ့အတွက်ကြောင့်ဆီယမအကြောင်းသားကြီးလည်းစိတ်ဝင်စားမယ်လို့ထင်ပါတယ်။အဓိကပေါ့နော်အာနီမဲတွေဂျပန်သားသချင်းတွေလေ့လာတဲ့အခါမှာအထောက်ကူပြုတဲ့အချက်ကတော့ listening ပါ။ဘာလို့လဲဆိုတော့ဆီယမတို့ကမြန်မာနိုင်ငံမှာပဲမွေးပြီးတော့မြန်မာနိုင်ငံမှာပဲကြီးပြင်းတဲ့အတွက်ကြောင့်အတန်အတွက်တွေက native speaker လိုမျိုးပေါ့နော်အတိအကျအတန်ထပ်ဖို့အတွက်ခဲရင်ပါတယ်။အထူးသဖြင့် meaning တွေကျက်တဲ့အခါမှာပေါ့နော်ဒီစကားလုံးကိုသိပါရဲ့နဲ့ native speaker ရဲ့အတန်အတွက်နဲ့ကိုယ်เนี่ยမရင်းနှီးဖြစ်နေတာသူတို့ပြန် listening နားထောင်နေအခါကျအခက်ခဲကြုံတတ်ပါတယ်။အဲ့ဒီအတွက်ကြောင့်ကိုကဒါဒီစလုံးတွေကို native speaker တွေရဲ့အတန်အတွက်တွေလိုမျိုးအဓိကအတန်အတွက်ပေါ့နော်ဂျပန်အတန်အတွက်တွေက native speaker ပြောသလိုမျိုးဒါရင်းနှီးထားမယ်မကြာခဏကြားဘူးထားမယ်ဆိုရင်ကတော့ listening ဖြစ်တဲ့အခါမှာအများကြီးထောက်ကူပြုပါတယ်နော်။ဒီဘက်မှာဖော်ပြထားတဲ့ဇာတ်ကားလေးကတော့ Spit That Away လို့ဆိုတဲ့ဇာတ်ကားလေးဖြစ်ပါတယ်။အဲ့ဒီဇာတ်ကားလေးက2000တခုနှစ်မှာဒီပေါ်တော့စပြီးတော့ယုံတင်ပြတာတဲ့ဇာတ်ကားဆိုတော့ညာလေအခုချိန်ထိအရန်နဲ့မကြည့်တဲ့ဇာတ်ကားလေးမို့လို့ recommend တက်ပေးလိုက်ပါတယ်နော်အဲ့ဒါဆိုရင်ဆက်ပြီးလေ့လာကြည့်မယ်ဆိုရင်ကတော့အနီမဲအနီမဲဆိုတာကဂျပန်အခရာစကားလုံးကနေပြီးတော့ဆင်းသက်လာတာပါအဲ့ဒီအတွက်ကြောင့်ပထမဆုံးစလုံးကတော့အီဥအေအိုဆိုတဲ့အခရာစကားလုံးကအဆိုတဲ့စကားလုံးလေးပါအလေကစကားလုံးလေးကနီဆိုတဲ့စကားလုံးမှာနောက်ဆုံးစလုံးကတော့မဲဆိုတဲ့စကားလုံးမှာအာနီမဲလို့အသက်ထွက်ပေးရမှာဖြစ်ပါတယ်။နောက်တစ်ခုကတော့မန်ဂါ။မန်ဂါကတော့ဂျပန်ကတ်တွန်းစာအုပ်ကိုဆိုလိုချင်တာဖြစ်ပါတယ်။အတန်ထွက်ကတော့မနဲ့အွန်းနဲ့ပေါင်းထားတဲ့အတွက်ကြောင့်မန်လို့ဖတ်ရပါမယ်။အနောက်ကစလုံးလေးကတော့ဂါမန်ဂါလို့ဖတ်ပေးရမှာဖြစ်ပါတယ်နော်။အဲ့ဒီတော့ဒီမှာရေးပေးထားတဲ့အခရာစကားလုံးတွေကိုရေးတတ်ခြင်းနဲ့ဖတ်တတ်ခြင်းနဲ့ဆိုရင်ဆီယာမရဲ့ channel မှာပြောပြထားတဲ့ဂျပန်စာကိုအခြေခံကစပြီးလေ့လာရအောင်ဆိုတဲ့အပိုင်းတွဲ20အထိရှိပါတယ်နော်အပိုင်းတွဲ20ကိုလေ့လာခဲ့မယ်ဆိုရင်အခြေခံအခရာစကားလုံးတွေဖြစ်တဲ့ဟီရာဂါနာကတာကနာစကားလုံးတွေကိုရေးလဲရေးတတ်မယ်ဖတ်လဲဖတ်တတ်မှာဖြစ်ပါတယ်နော်ဒါပေမဲ့ဂျပန်အခြေခံအခရာစကားလုံးတွေက3မျိုးရှိပါတယ်နော်တတိယတစ်မျိုးကတော့ခန်းကြီးဖြစ်ပါတယ်။ခန်းကြီးကိုအလွယ်လိုက်မကြည့်ရအောင်ဆိုဆီယမ်မကအပိုင်းတွေကိုပြောပြပေးထားပါတယ်။သူကတော့စက်တပိုင်းပဲရှိသေးတာပါ။ဆက်လက်ပြီးတော့လည်းတင်ပြဖို့အတွက်စီစဉ်ထားပါတယ်နော်။နောက်တစ်ခုကတော့ second 60ဂျပန်စာ။သူကတော့မီနီနေနဲ့ဂျပန်အတုံးလုံးတွေကိုလေ့လာလို့ဒီပြည့်အတွက်ရွယ်ပါတယ်နော်။
Now the kuaro grandma ame piva. Duaro grandma go lila genetu edra. Yue bido, yakubit hare, video lipi barena. Siamaya chaneo jimeso ye, now so may amusa, namuwe shibare. Not but hamato kuaro, Japan sakalomia go at that trajia. Duaro meaning jate a kama, disalo, palo at that travelle. At these tintijane, a trinjaja lila ludi dress of yours, siamaga. ပြောပြပေးထားတဲ့အပိုင်းတွဲဖြစ်ပါတယ်သူကတော့၅ပိုင်းပဲရှိတာပါနောက်ဆုံးမိကတော့ဂျပန်အလုပ်ကအင်တာဗျူးပါနှစ်ပိုင်းနဲ့ရှိတာဖြစ်ပြီးတော့ကိုကတကယ်လို့များပေါ့နော်ဂျပန်နိုင်ငံမှာရှိတဲ့ဂျပန်နိုင်ငံမှာရှိတဲ့ကုမ္ပဏီတွေဂျပန်နိုင်ငံမှာတွားရောက်ပြီးတော့လုပ်ကင်ခြင်းတယ်အဲ့ဒီအခါမှာအင်တာဗျူးခဲ့ရင်ပဲဖြစ်ဖြစ်မြန်မာနိုင်ငံမှာရှိတဲ့ဂျပန်ကုမ္ပဏီတွေမှာ
đi mà bỏ nó đi mà con phiền nhà phiền để trai cháu đi bắt thì à rồi video à không đi về tiền hàng pin này nghe là phiền bảo đấy, ấy rồi đi bắt cả sao video mà bộ video sinh viên sao của con này content từ đây video từ đây có sẽ là video tiền bị đó mà phiền bảo đấy, đã biết xem mà cháu nào đi xong rồi nhà đấy, đang quay từ đây này phone này mà sẽ tự nhiên mà phone này mà từ cổ này mà cha kia cháu cha bị đó mà phiền bảo đấy nó. A yên la đi mà xem anh em gong nè trai dòng video a hong nè tìm video nha lê xem anh dòng nè ya tìm chả lại video la bìa dòng yang away chịu tìm mày nè tìm nè ya lạc bà bên nè kéo a arigato gozaimashita mata nè.